有的，你有的，四万零一岁，四万零一岁，打扰的，打扰的，阿帕耶四万零五，阿帕耶四万零五，阿普卡皮比罗当皮波里，普卡皮比罗当皮波里，达西诺米有的，达西诺米有的，阿帕耶打扰的六双结果，阿帕耶打扰的六双结果。派的音乐节目，派的音乐节目，努力地昂，努力地昂，拼命的，拼命的，冬天的，冬天的，怕皮亚的打落一路上节目，怕皮亚的打落一路上节目，用气力扛不，用气力扛不，不认得个，不认得个，冬天的，冬天的。不少呢，不少呢，难呀的，难呀的，如果新的路不变新呢，如果新的路不变新呢，我可把我的心明白了，我把我的心明白了，这是一道什么东西啊？这是一道什么东西啊？不古东吧，你呢？不古东吧，你呢？这路多弯的是。老话一些，这温言的撇的，温言的撇的，这偏的撇的，偏的撇的。打扰路跑的，打扰路跑的，路不不着急，不着急，路不把道路来跑的，路把道路来跑的。都听见罗路来跑的，都听见罗路来跑的。别着急，别着急，别撇的，别撇的，还心心撇的，还心心撇的，还脸撇的，还脸撇的。别着急，别着急，别撇的，别撇的，还脸撇的，还脸撇的，还心心撇的，还心心撇的。别不给一个巴。Happy.
yai buro nyando pin. Ma yai buro nyando pin. Hansin kanya do luita pidi. Hansin kanya do luita pidi. Mero mari wunhema. Mero mari wunhema. Pritri yuki. Pritri yuki. Lupin wihwala re yishudi. Lupin wihwala re yishudi. Lunami yishudu kore. Lunami yishudu kore. Yeah.
ยาเยผงกูซีถั่วขึ้นขึ้นเลยยาเยผงกูซีถั่วขึ้นขึ้นเลยลูอีตาเยชูเยตวยตาขนานนี้ตะเส้นลูอีตาเยชูเยตวยตาขนานนี้ตะเส้นพระยาเยอัตถ์พระยาเยผงกูซีถั่วขึ้นขึ้นเลยพระยาเยอัตถ์พระยาเยผงกูซีถั่วขึ้นขึ้นเลยเอ้อล่ะกูเยชูคริสต์อัตถะ
ဖြစ်နေသည်ယေရှုရဲ့တတ္တာ၌ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖြစ်နေသည်ယေရှုရဲ့အတ္တတာ၌ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖျားသခင်ဤရည်ရွယ်ချက်ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖျားသခင်ရည်ရွယ်ချက်ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖျားရဲ့လူတော်ဖြစ်နေသည်ယေရှုခရစ်အတ္တတာ၌ဖျားရဲ့လူတော်ဖြစ်နေသည်ခရစ်အတ္တဟာဖြစ်နေသည်ခရစ်အတ္တဟာဖြစ်နေသည်လုံနေသည်ဆိုတာဘာသာကြီးလုံနေသည်ဆိုတာဘာသာကြီးလုံရမယ်မလုံရဘူးဆိုတာဘာသာကြီးပဲလုံရမယ်မလုံရဘူးဆိုတာဘာသာကြီးပဲစံစာဖတ်တဲ့အခါမှာလုံရမယ်မလုံရဘူးနဲ့ဖတ်ရင်ဘာသာကြီးမားလေမားလေဘာသာကြီးပဲဘာသာကြီးပဲကျန်းစာကလူစစ်စစ်တက်တာထဲမှာလူစစ်စစ်တက်တာထဲမှာဖယားရဲ့ဘုံတကူထင်ရှားနေတာဟုတ်ပြဖယားရဲ့ဘုံတကူထင်ရှားနေတာဟုတ်ပြလူစစ်စစ်ရဲ့တက်တာထဲမှာလူစစ်စစ်ရဲ့တက်တာထဲမှာဖယားရဲ့ရည်ရွယ်ချက်ဖြစ်နေတာဟုတ်ပြနိုင်ရဲ့ချက်ပြည်အောင်ပြချမ်းစာကချမ်းစာမကြည့်ချမ်းစာဖတ်နေမှားနေလေအတိပဲကောက်နေလို့မှားပါွာချမ်းစာဖတ်နေမှန်မှန်အတိပဲကောက်နေလို့ကဲဧဒီ30ခုနှစ်မှာဧဒီ30ခုနှစ်မှာသမီးတော်ဒီသမီးတော်ဒီရှားမင်းလုပ်ရရှားမင်းလုပ်ရတန်ရှင်တော်ဝိညာဉ်တော်ကတန်ရှင်တော်ဝိညာဉ်တော်ကတည့်ရလို့လုပ်တယ်တည့်ရလို့လုပ်တယ်ဘုရားကိုကုန်ကန်ဆန့်ကျင်တဲ့နတ်ဆိုးအလုံးကိုဖန်ပြီးတော့ဘုရားကိုကုန်ကန်ဆန့်ကျင်တဲ့နတ်ဆိုးအလုံးကိုဖန်ပြီးတော့အပြည့်မရှိတဲ့ယေရှုရဲ့သွေးသားလေးကိုထည့်ပြည့်ရှိရေရှိရာလေးကိုလည်းအပြည့်ကျူးလို့နဲ့အပြစ်သားအလုံးကိုလည်းဖန်ပြီးတော့အပြည့်ကျူးတဲ့အပြစ်သားအလုံးကိုလည်းဖန်ပြီးတော့အပြည့်မရှိတဲ့ယေရှုရဲ့ပြိသားခံခန္ဓာကိုယ်လေးကိုထည့်ပြည့်ရှိရေရှိရာလေးကိုထည့်လူတွေရဲ့အပြစ်ဒဏ်လူတွေရဲ့အပြစ်ကျွေးအဟောင်းအဆုတ်ပဲအလုံးကိုဖန်ဆင်းခြင်းဟောင်းသွားတဲ့ဘာမှရှိတဲ့နတ်ဆွေတည်ခြင်းဝင်သွားတဲ့ကဘာဟောင်းထဲမှာရှိတဲ့အရာအလုံးကိုဖန်ပြီးတော့ယေရှုရဲ့သွေးသားထဲကိုထည့်ဆက်၆ယောထည့်တာထည့်ပြီးတော့မှဘုရားသခင်ကတည်တာစီရင်လိုက်တယ်ဘုရားရဲ့သားယေရှုဒီဘုရားရဲ့သားယေရှုဒီအပြစ်မရှိဘဲတည်းအပြစ်မရှိဘဲတည်းပြစ်တာများပူဇာပြစ်တာများပူဇာတရားခံဖြစ်သွားတယ်ပြစ်တာဖြစ်သွားတယ်ဘုရားသခင်အဖတ်ဘုရားကဘုရားကသာတော်ဘောတို့သာတော်ဘောတို့ပြည်ရန်စီလိုက်တယ်ပြည်ရန်စီလိုက်တယ်ဘုရားရဲ့တည်စီတဲ့ဘုံနဲ့ဘုရားရဲ့တည်စီတဲ့ဘုံနဲ့ယေရှုရဲ့ဘုံယေရှုရဲ့ဘုံတည်တံပြီးလိုက်တည်တံပြီးလိုက်ဒီတံပြည့်တဲ့ခါမှာဒီတံပြည့်တဲ့ခါမှာယေရှုတည်သွားခြင်းထဲမှာယေရှုတည်သွားခြင်းထဲမှာယေရှုထဲမှာထည့်လိုက်ရဲ့ယေရှုထဲမှာထည့်လိုက်ရဲ့16မျိုးစလုံး16မျိုးစလုံးတည်ဖို့တည်ဖို့အဟာအဟာအမင်္ဂလာအမင်္ဂလာအကုသို့အကုသို့တည်တံတည်တံမကောင်းတာအလုံးမကောင်းတာအလုံးယေရှုရဲ့ဒေသထဲမှာခြေဖြတ်လိုက်ခြေဖြတ်လိုက်ဘုရားရဲ့တည်စီတဲ့ဘုဖြစ်ဘုရားရဲ့တည်စီတဲ့ဘုဖြစ်နတ်ဆုဖြတ်စီလိုက်ရဲ့နတ်ဆုဖြတ်စီလိုက်ရ
theme. Lucy Lata to theme. Jack can take it. Jack can take it. And I'll transcend it. That's not what we know. Chin will have for it. We know Chin will have for it. ရှိပါဘူးဘုရာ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 းဘု